ဘရပူရပြီကျေးဇူးတော်ရှင်မာကန်တော်ရုံဆရာတော်အရှင်ဇနကာပြုဝင်သားကြီးကိုကျင့်အပြီးတော်မှာအပိုင်းလေးဒုတိယအခန်းဤခန်း၌စေတသိက်အကြောင်းနှင့်အကုသိုလ်စေတသိက်များပါသည်စေတသိက်အကြောင်းစေတသိက်ကစိတ်ကိုခြေလဲပုံစိတ်ကြောင်းကိုပြရဝဲစိတ်ကောင်းစိတ်ဆူဟုပြခဲ့ပါသည်သို့သောစိတ်သည်အာယုံကိုတိဖို့ရန်ကိစ္စတစ်ခုသာရှိသောကြောင့်သူချီးတက်တက်အကောင်းအဆိုးမကွဲပြားနိုင်ရေစေတသိက်အမျိုးမျိုးနှင့်အတူဖြစ်ရသောကြောင့်ထိုစေတသိက်များ၏ကောင်းဆိုးလိုက်၍စိတ်သည်လဲစိတ်ကောင်းစိတ်ဆိုးဖြစ်ရပေသည်စိတ်ကောင်းစိတ်ဆိုးနှမျိုးကွဲဖို့ရန်ရှင်ဘက်စေတသိက်များကခြေလဲ၍ထားကြသည်ဟုဆိုလိုသည်ဥပမာရေသည်ပင်ကိုအနည်းအားဖြင့်အယောင်တစ်မျိုးတည်းသာရှိတော်လဲစေးနီစေးဝါစေးပြာစေးနှစ်တို့နှင့်ရောဆက်မိသောအခါ၌ရင်ဒီရေဝါရေပြာရေနဲ့ဖြစ်ရတော့တကယ်တို့ဒီထို့ကြောင့်စိတ်ကောင်းစိတ်ဆိုးဟုနားလည်ဖို့ရာစေတသိက်တို့ဤအကြောင်းကိုလည်းဆက်လက်၍လေ့လာသင်ကြပါ၏။ဆောင်စိတ်ဤတန္တရာဓမ္မတာကကြုံရအာယုံရမိုံသာဖုံဖုံကောင်းဆိုးမကွဲယိုတီတမျိုးတွဲဘက်စေတသိက်အတွက်ကြောင့်တက်တက်ဆူကောင်းအယောင်ပြောင်း၍မကောင်းလဲစိတ်ကောင်းလဲစိတ်ဟုခွဲစိတ်စမြဲဥဒန်းကဲသည်စိတ်လဲစေတသိက်ကြောင့်သာကိုစိတ်ကိုမကောင်းချေလေတော့အာဟုသူစေတသိက်14ပါမောဟနှင့်အဟိရိက3အနောတပ4ဥဒိစ္စ5လောဘ6ဒိဋ္ဌိ9မာန8ဒေါသ9အိတ်တာ10မစ္စရိယ17ကုက္ကုစ12ထိနာ13မိဒ14ဝိသိကိစ္စာ2မတိတဘိမောဟတိလောအဟိရိကမွှတ်စတိနောတပမုမလန့်ဟူ၏မယူပြန်လျက်မငိမ့်တထဥဒိစ္စနှင့်လောဘသဘောလိုခြင်းဟော၍မှားသောအမြင်ဒိဋ္ဌိတွင်သာမာနကားမူထောင်လွှားကြွတက်ဒေါသတွက်ကြောင့်ခက်ခက်ထန်ထန်အိတ်သာရှံမူလွန်ညူစု၏ပြောထူမစ်စေဝင်တူလီတဲ့တထွေမှတ်ကြကုတ်ကုစကားနောင်ဓာတဖန်ပူပန်ထံပြင်းထိုင်းခြင်းထိနာမိုင်းမိတ်ဓာနဲ့ဗုဒ္ဓစသည်ယုံမှားပြီမူဝိသိကိစ္စာ14ဖြာသည်မှန်စွာအကုသိုလ်ကြီးသည်ကုတလကုတူဤအစံကျင်ဘက်အကုတလကုတို၏စန့်ကျင်ဘက်မောဟအကြောင်းမောဟနှမျိုးမတိတခြင်းသဘောသည်မောဟသည်ထို့ကြောင့်မတိတပိမောဟတိလို့ဆိုခဲ့သည်ထို့မောဟသည်အနုတ္တယမောဟပရိရုဋ္ဌာဏမောဟဟုနှမျိုးရှိနုဒယဟူသောပါဠိသည်
ငြိမ်ဝေခြင်းကိန်းအောင်းနေခြင်းဟုအဓိပ္ပာယ်ရှိ၏။ပရိယုဌာနဟူသောပါဠိကားထကြွခြင်းဟုအဓိပ္ပာယ်ရ၏။ထို့ကြောင့်တရဝါတို့၏တဏ္ဍာန်အစဉ်တစိုက်လိုက်ပါနေသောမောဟသည်အနုတ္တရမောဟမည်။တယံတခါစိတ်နှင့်တွဲဖက်၍ဖြစ်ပေါ်လာသောမောဟသည်ပရိရုဌာနမောဟယီအနုတ္တရမောဟအစိတ်ပင်၌အစိတ်သီးမြောက်ကိုသိစေနိုင်သောဓတတ္တိပါရှိတကဲ့သို့ထို့သူတရဝါတို့တဏ္ဍာ၌တိထိုက်သောတရားများကိုမသိအောင်ဖုံးကွယ်တတ်သောဓတတ္တိတစ်မျိုးပါရှိလေသည်ထိုဓတတ္တိကိုအနုတ္တရမောဟဟုခေါ်၏ဤအနုတ္တရမောဟ၏ဖုံးကွယ်ထားမှုကြောင့်ပုထုဇဉ်တို့သည်အနိစ္စဒုက္ခအနတ္တသဘောတို့ကိုလည်းနင့်နင့်နောနောမသိကြသစ္စာလေးပါးကိုလည်းထိထိမိမိမသိကြပဏိစသမုပ္ပါဒ်ကိုလည်းတက်တက်ထင်ထင်မမြင်သိကြချေဤအနုတ္တရမောဟဓာတ်ကိုပုထုဇဉ်တို့ဉာဏ်ဖြင့်မသိနိုင်ယခုကာလစာပေတင်မူ၏အနိစ္စဒုက္ခအနတ္တစသည်ကိုသိသည်ဟုဆိုတော်လဲတင့်တော်ယုံခံမှန်းနိုင်သောအတိမျိုးသာဖြစ်၏ဖိုးတို့ထွန်းနေရှင်းလင်းအောင်သိသောအတိမျိုးမဟုတ်ချေတောရာဘံတဂရာကံအနာကံဖြစ်သည့်တိုင်အောင်ထိုအနုတ္တရမောဟဓမ္မအစင့်စင့်ပါလှဲ့ယုံသာရှိလေ၏ရဟန္တာဖြစ်ရောက်ပါမှနုဒရမောဟတအကုံစင်ပြက်သည်ထို့ကြောင့်ယဟနာမဖြစ်သေးသမှကုသိုလ်ပြုနေတော့ခဏ၌လဲအနုတရမောဟတမှာငြိမ်သက်ကိမ်းဝတ်လျက်ရှိနေသည်သာဟုမှတ်ပါပရိရုဌာနမောဟစိတ်နှင့်တွဲဖက်၍မောဟထကြွလာသောအခါအကုသိုလ်စိတ်မကောင်းစိတ်ဖြစ်နေပြီဟုဆိုရပေသည်ဤပရိရုဌာနမောဟ၏ဖုံးကွယ်မှုကြောင့်ဒုစရိုက်အကုသို့ဤနောင်ရေးနောင်တာခံစားရမည်မကောင်းကျိုးကိုလည်းမသိကြရယခုလောလောဆယ်ရုပ်မှဉာဏ်စိုးတွမ်းမှုအဖြစ်ကိုလည်းမသိကြရထို့ကြောင့်မောဟဖြစ်ပေါ်လာသောအခါငโกကပညာရှိသူတော်စင်တို့ဒီပင်အဖြစ်ကိုမမြင်နိုင်ပဲဒုစရိုက်မှုကိုပြူမိကြလေတော့သည်ဤမောဟသည်အောက်ကသို့စခန်း၌အလွန်ဆိုးတန်းမိုင်မဲသောတရားမျိုးပင်ဤဤလောက၌မမဲမှုဟူသည်မြဝဲဤမောဟသာလျှင်အခြေတည်လျက်ရှိလေသည်ပညာရှင်ကြီးမောဟဖြစ်စည်းပုံဟရိတသမီသောငါတို့ဖျားလောင်းသည်ကလေး80ကျော်ဝသောစီးစိမ်ကြီးကိုစွန့်လွတ်လျက်တောထွက်၍ရသိလုပ်ပြီးလျင်ဇံအမိန်ညာကိုရလေသည်ထို့နောက်မိုးရင်ကာလအခါဝဲဟိမဝန္တ၌မိုးပြားသောကြောင့်ဘာယာနဒီပြည်သို့ကြွလာ၍ဘရင်ဥယျာဉ်တော်မှတရင်သုံးတော်မူလေသည်ထို့ဘာရာနဒီပြည့်ရှင်ကရှင်အာနန္ဒအလောင်းပါရမီဖြစ်ဖက်မိတ်ဟောင်းပေ၏ထို့ကြောင့်မြင်းလေမြင်းချင်းလုံးမင်းစွာကြည်ညိုရာကဥယျာဉ်တော်အတွင်းမှာသတင်းသုံးရန်တောင်းပန်လျှောက်ထား၍ပစ္စည်းလေးပါးဖြင့်ထောက်ပံ့လျက်နန္ဒတိုင်းနန်းတော်မှာမိမိကိုယ်တိုင်ဆုံးကပ်လေသည်အခါတစ်ပါး၌ကတမ်းပြီဝဲတပုံထသောကြောင့်ဘရင်ကိုယ်တိုင်နှိမ်နှင်းရန်ထွက်ခါနီးမှာဆရာယသိကိုမမေ့ရစ်ဖို့ရန်မိဖုရားအားအတန်တန်မှာပြီးမှထွက်သွားလေသည်ဒီပြားလဲအချိန်မှန်မှန်စွန့်ပြုစုရတဏိသောနနမာမူဆရာယသိမလာသေးသည့်အတွက်ကိုလက်တန့်စင်အောင်နန္ဒာရီမူကောင်းစွာချိုး၍ချုံမွေနုနယ်သောအဝတ်ကိုဝတ်ဆင်ကဆရာယသိအလာကိုစောင့်မျှော်ရင်းတလွန်ပေါ်မှာခိတ္တလျောင်းနေလေသည်အလောင်းတော်ရှင်ယသိလဲအဘိညာဉ်တမာပတ်အစွန်းဖြင့်ကောင်းကင်လမ်းကကြွရည်လာခဲ့ရာလေသာနန်းတကားပေါက်သို့လျှောက်သောအခါရှော့တီခေါ်သောယသိဥပ္ပတံကိုကြား၍
ရုံငင်းနဲ့အထလိုက်တွင်အမြင်မတော်သောကိုယ်တစ်ပိုင်းမှခါဝဲလျှော့ချသွားသည်ကိုမြင်လေသောတန်ရှင်းသောစိတ်တော်ဝယ်ကင်းဝင်နေသောအနုဒရမောဟသည်ရုတ်တရက်ထကြွ၍ပရိရုဋ္ဌာနမောဟအဖြစ်သို့ရောက်ခါလောဘတဏဖတ်တွဲလျက်မိဖုရားလက်ကိုဆွဲပြီးလျင်တပတ်သရေပမာမှားခြင်းကြီးမှားရှာလေတည်းဝတ္ထုမှတ်ချက်ဤဝိဇုနိုင်မောဟဤမိုင်မဲရံကားမှုကိုလေးလေးနက်နက်တတိပြုစင်ကြပါသည်။ဤမောဟမျိုးသားမဝင်လာလျင်အလောင်းတော်ရှင်ရသည်သည်ထိုကဲ့သို့မတရားမှုကိုဘယင်ကိုယ်တိုင်ကကြည်ကြည်နက်နက်ခွင့်ပေးတော်လဲပြုနိုင်မည်မဟုတ်ပါ။ယခုသောမောဟမောင်ကြီးဖြည်းစည်းကြရောက်ရာကယခုဘဝအပြစ်နောင်တန်တရားအပြစ်တို့ကိုမမြင်နိုင်တော့သဖြင့်မတင့်သောအမှုကိုပြုမိကြသည်။တစ်သလုံးအားထုတ်လာခဲ့သောစံပညာပညာများလဲယခုလိုအချက်ထဲ၌မောဟအမှောင်ကိုမဖြတ်ခွဲနိုင်ယုံသာမကမောဟ၏ဖြည့်စည်မှုကြောင့်စံပညာတို့သာကွယ်ပြောက်ရလေသည်သို့သောအလောင်းတော်အရှင်ရသေးကမူလကပါရမီဓာတ်ခံရင့်တန်ပြီးဖြစ်သောကြောင့်ဘုရင်ပြန်ရောက်လာသောအခါလွန်စွာတန်ဝေကဖြစ်၍ရှောကြသောဇံကိုပြန်ရအောင်အားထုတ်ကလူနာနေလို့ဤအမှုမျိုးဖြစ်ရသည်ဟုနောင်တရလျက်လူသူကင်းကွာသောဟိမွန်သာတို့ပြန်ကြွလေသည်မတိတိုင်းမောဟဟုမမှတ်ရမတိခြင်းသဘောကိုမောဟဟုဆိုသောကြောင့်မတင်ဘူးသောအတက်မရောက်ဖူးသောအရက်နှင့်အမတ်ဖူးသောနာမည်စသည်တို့ကိုမတိခြင်းများလဲမောဟအစစ်အကုသို့ဖြစ်သည်ဟုမှတ်တင်တတ်ကြ၏ထိုမတိမျိုးမှာမတိုံတတ်တတ်သာဖြစ်၍မောဟအစစ်အကုသို့မဖြစ်ပါမိမိ၌မှတ်သားဖူးသောတညာမရှိမှုသာတည်ထိုမတိမျိုးမှာတာမန်လူတွေကိုမဆိုထားပြီးယဟန်နာများမှပင်ရှိပါသေးသည်ဘုရားရှင်ကလွဲလျင်ပထမတန်းညံတော်ရှင်ဖြစ်သောအရှင်သာရိပုတ္တရာသည်ပင်လျင်တပိယဟန်ကလေးတစ်ပါး၌ကမထံအပေမှားတော်မူခဲ့သည်ယဟန်ကလေးကငယ်ရွယ်သူဖြစ်၍ကာမရာဂထကြွခြင်းမှုသဘောပိုက်ကအတုပကမထံကိုပေးတော်မူလေရာယဟန်ကလေးဇရက်အလိုနှင့်မတည့်သောကြောင့်လိလလုံလုံအားထုတ်ပါတော်လဲအရေးနှမိတ်များမထင်ပဲရှိလေတည်းထို့နောက်ဖုရားရှင်ကခေါ်သွားမှဖုရားရှင်ကဇရိုက်နှင့်တင့်မြတ်အောင်ဗုဒ္ဓမာကြပန်းကိုဖန်ဆင်း၍ပြတော်မူလေရာလွန်စွာနှစ်သက်နေစဉ်မကြခင်ညှိုးနှွမ်းအောင်ဖန်ဆင်းပြ၍တန်ဝေကအရာမှာအနိစ္စဒုက္ခအနတ္တထင်မြင်အောင်စင်ပြ၍ဟောပြသောအခါယဟန္တာဖြစ်သွားလေသည်အိန္ဒိယတွင်ဖုရားရှင်ဉာဏ်တော်ကြီးမားပုံနဲ့မောဟကင်းပြီးသောအရှင်သာရိပုတ္တရာ၏အချို့အရာ၌မသိပုံကိုတတိပြုခဲ့ပါ။ဤသို့လျှင်အရှင်သာရိပုတ္တရာတော်မှမိမိအရာမဟုတ်သောအချက်များကိုမသိနိုင်သောကြောင့်ယခုကာလမတင်ဘူးသောအတက်စသည်နှင့်ဉာဏ်ကြီးရှင်တို့၏အရာကိုမသိခြင်းမှာမောဟ၏ကွယ်ကောင်မှုမဟုတ်မိမိဉာဏ်ပညာ၏အစွမ်းတတိနှုံမှုဟုသာမှတ်ပါဥပမာနေ့လေကြောင်တောင်နေအောင်ရှိတုံးအခါ၌အကွဲအကာမရှိသောအဝေးအရက်ကိုလှမ်း၍မြင်ရခြင်းမှာတစုံတရာကွယ်ကောက်မှုကြောင့်မဟုတ်မိမိမျက်စွ၏အစွမ်းတတိမရှိခြင်းကြောင့်သာဖြစ်တကယ်သို့တည်မောဟအကြံအနုထိုပြခဲ့ပြီးသောမောဟအစစ်တွင်အကုသို့မှန်ကုသို့မှန်ကိုမျှခွဲခြား၍မသိအောင်ဖုံးလွှမ်းထားသောမောဟသည်အတော်ကြမ်းတမ်းထူထဲ၏ယုံနံတရားတို့၏အနိစ္စဒုက္ခအနတ္တသဘောကိုမသိတစ္ဆာလေးပါးကိုလည်းအတော်အတန်မျှမသိပဏိစ္စသမုပ္ပါဒ်အကြောင်းကိုမရိပ်မိသောမောဟမျိုးကမောဟအကြမ်းနှင့်စာလျင်အတော်အတန်ပါးလှက်သောမောဟပေသည်
ဒီမောဟနဲ့တွဲဖက်ရဖြစ်သောစိတ်ကိုမောဟစိတ်အမိုက်စိတ်ဟုခေါ်၍ထိုမောဟဓာတ်အာကြီးသူကိုလည်းလူမိုက်လူမဲလူမောင်လူပြင်းလူအလူနာလူထိုင်းလူရိုင်းလူဖြင်းဟုယခုကာလခေါ်ဝေါ်ရလေသည်ဤလောကကြီးသည်အမှောင်အတိဖြစ်၍နေဤလောကကြီးတွင်တရားဝအနည်းငယ်သာထူးထူးခြားခြားရှုမြင်နိုင်ပိုက်ကွန်မိပြီးမှလွတ်ထွက်နိုင်သောငှက်သည်နဲတကဲ့သို့ထို့သူတည်ပြီးနောက်နတ်ပြည်သို့ရောက်နိုင်သူမှလည်းအနည်းငယ်သာရှိလေသည်ဓမ္မပဒပါဠိတော်မောဟအကြောင်းပြီးအပိုင်းလေးပြီးပြီ